မခေါ်ပြစ်တော့တဲ့အကြောင်းတွေဖုံးဖွင့်ထားပါလေရဲ့မလွတ်မြောက်နိုင်တဲ့ပလိုင်းနဲ့ခနန်းတွေကိုမြင်တော့တခါတရံရောင်ရမ်းဆန့်ထုတ်ခြင်းမိတဲ့ကိုယ့်လက်ကိုအသာရုပ်ရပြန်တယ်ကိုကမ်းပါအပြူခဲ့တယ်ဒါဟာတနေရာရာမှာတောင်လှလှထွန်းနိုင်ရဲလို့ရေစီးတံဒူးတုတ်ခံရင်ဖြည့်သိမ့်ပေးလိုက်ရတဲ့အတွေ့တွေနားခိုခဲ့ဘူးတယ်ပြန်ထွက်သွားခဲ့ဘူးတယ်ငှက်တကောင်ရဲ့ခြေအားဝေဟင်မှာပါပဲစိတ်မြခတ်ဝေနိုင်မှသာအတိုက်ဆောက်ရပါပဲတစ်ချောက်ပဲမှာဒီလိုနားလဲခြင်းရှိခဲ့တယ်အရင်ကြီးဆုံးအတိတ်တွေရှိတယ်အခုတော့စိမ့်သက်စွာကြည်ကြဆိုရင်တပင်ထဲလိုတီခဲ့ပေမဲ့တယောက်ကအပွင့်လိုဝေးတယ်တယောက်ကအရွက်လိုကြွေတယ်ချားနာတဲ့ကုန်းမှာခေါင်းကိုငုံခဲ့ရနှုတ်ကိုစွန့်ခဲ့ရဖြတ်မောင်းသွားတဲ့ကားနောက်မှာရက်ကြွေတွေလေပွေလွင့်ခဲ့တယ်အချိန်ရောက်လွတ်လွန်ရမှာခေါ်တံပြုတ်မိပါသလားအရှိအနောက်မြင်းကွေးပေါ်မှာနေသွားရလမ်းဖြောင်းတစ်ခုရှိတယ်ကြည်ငင်းညှိတွေ့တဲ့နေကြဟာခေါ်တံပြုတ်မိပါသလားအလွာပါပဲမဲ့ဘဝချောင်းတားတယ်မခေါ်ပြတော့တဲ့အကြောင်းဟာမခေါ်သင့်လို့လားမခေါ်ဝန်းလို့လားကြက်စီကအမှတ်သားဆိုတာနှိမ်ပါသူအတွက်သာနေ့စဉ်သုံးဘာသာစကားဖြစ်ခဲ့ပါတယ်ရင်ကဖြစ်ရတယ်အမြင့်နဲ့ညှစ်ရှည်ပြီးတစင်ချင်းဆန့်ချေတာတဘာဝပဲမြင့်ဝေးပြီးမှပန်းလလစွတ်ပန်းသူအတွက်ဝေးပါရွက်တွေကိုမြေလွာကောက်ပါမယ်ဒီလိုပါပဲဘဝချင်းမညီတဲ့အခါချစ်ချင်းကိုမိုးရီတာနဲ့လှရတယ်အိမ်မက်ကိုစင်တူဝစ်တုံးကတမာပင်ဆိုလဲနှိုင်းမရအောင်ရှို့ဘူးတယ်ရင်ရိပ်တွေအန်ချော်ခြင်းရောက်တော့အတန်တူနေတဲ့တခြင်းတော်ငါခါတဲ့အောင်ရှိဘူးတယ်အချင်းနဲ့အမုန်းကြားမှာနေစီမတားတဲ့အလွာပါလေးပဲရှားတယ်ခေါ်တံပြုတ်မဲ့နှခမ်းထက်မှာဖြက်ကူးသူတိုင်းကဓာတ်တင်ခဲ့ပါတယ်နေကောင်းရဲ့လားအလုတ်ကန်ရောစင်ပြေးရဲ့လားဖတ်သူမရှိပဲလေထဲရေးလိုက်မိတဲ့စာတော့နေရံမှာတိုက်ပြီးပြန်ပြုတ်ကြလာတော့ပယ်စင်းနဲ့ကဆူတောင်းကိုနေရွဆွဲပြီးထိုင်ထလှုပ်ခိုင်းလိုက်ရတယ်ချမ်းမြေပါစီကွယ်ဆိုတဲ့စာတန်းလေးကအနီအောင်မမီတဲ့ယထာကတွန်းနေပါပြီကိုလဲအလံချိုးထားတဲ့ဘူတာခွာသိမ့်ခဲ့ပါပြီလက်ပြသူမပါရင်ရုပ်ရှင်ဟာအလွမ်းမဆန်ရဘူးလားမျက်ရည်အစနာမမြင်ရရင်ရုပ်ရှင်ဟာအလွမ်းမဆန်ရဘူးလားကြည့်တတ်မှတိတ်ဆိတ်မှုတွေကထိချက်ကိုမြင်မယ်နားလေတဲ့မှပျောက်ချအတန်တွေကသွေးမြောက်မြောက်ကိုမြင်မယ်လှမ်းလို့တော့မခေါ်နိုင်ခဲ့ပါဘူးကွယ်ကြက်ကောင်းမှန်သွားတဲ့တားရဲတကောင်တို့တခါတလေမင်းလက်ဖျားလေးအေးနေမလားတွေးပြီးရင်တခါတလေမင်းရိတ်ကလေးရိုင်နေနေမလားစိတ်ပူတယ်ရေတံကိုမတိတဲ့ကြောက်ရွံ့ကရှိုက်တန်လေးညှိတော့ဆက်ဆက်ခါတယ်ဒါပေမဲ့နေရန်တွေကချပစ်ခဲ့ပြီပဲကွယ်ဆူတောင်းဟာလိပ်စာမဲ့အဖြစ်နဲ့လမ်းကလေးတစ်ခုလိုမင်းကဖျက်ချောက်ခဲ့ဦးတယ်လမ်းကလေးတစ်ခုလိုမင်းကခြံထားပစ်ခဲ့တယ်လမ်းကလေးကအိမ်ကလေးမဟုတ်တော့ခြေလွတ်တစုံနဲ့တကားမဲ့သူကြားဝင်မလာဖို့မတားတာသလိုထွက်မသွားဖို့လဲစိုးခွင့်မရှိတယ်နောက်တစ်ခေါက်လားတန်တရားတကွေလားစုံခွင့်ဆိုတဲ့မပီဝိုးတော်စာသားကိုမခေါ်ပြတော့တဲ့အကြောင်းတွေလို့ခေါင်းစဉ်လေးတက်ပေးခဲ့ပါတယ်တခါတလေတော့တောင်ပန်တွေညောင်းမလားစိတ်ပူတယ်တရံတစ်စစ်မှတောင်ပန်တွေညောင်းပါစီစုမတောင်းရဘူးတင်ရံမှာလေချင်းရှက်ဖို့ရှိရင်လာမနာလဲဒီရင်ဝင်ကခွင့်လွတ်တယ်မင်းပြောနေတယ်မဟုတ်လားမေတ္တာတရားကတစ်ပင်ဆန်းတယ်ခြေအားဟောင်းများရှိခဲ့ရင်တော့ငှက်တကောင်နဲ့တစ်တပင်ကြားမှာအကွာဝေးကတဘဝစာတိတိချားခဲ့ပါတယ်ခုလောက်ဆိုရွက်နုတွေဝင်နေရော့မယ်ခုလောက်ဆိုပန်းလှလှတွေပွင့်နေရော့မယ်လေယူမှလွင့်ခိုစီးပြီးရွက်ကြွေတစားကဝေးခဲ့ရကဘာကိုတွေးတယ်ရင့်လို့လဲကြွေရတယ်ရော်ဝါလို့လဲလွင့်ရတယ်ຫນွေဦးဆိုတာအစ်စ်ပြန်လဲခြေသားချင်းရဲ့ရှုမောပွဲအလှမဟုတ်လားနေခခဲ့ရသူတို့အကြောင်းကိုတော့အုံငှက်တွေကပြောပြနေပါလိမ့်မယ်တတိယမိတဲ့အခါဆွေတော်ရွက်ပေါ်မှာမင်းနဲ့မဲလေးရေးလိုက်တယ်ပို့ပြီးတတိယမိတဲ့အခါဆွေတော်ရွက်ပေါ်မှာမင်းရဲ့ချစ်သူနာမည်လေးထပ်ပြီးရေးလိုက်တယ်အရေးဟောင်းတွေလိပ်ပြခွဲသလိုဝေးပြီးပဲမဲ့ဖြတ်မရတဲ့စိတ်အစွန်းကရေတံကလေးဆိုလဲမှတ်မိနေချင်သေးတယ်အပြန်မရှိတဲ့မြတ်တာဆိုတာခုံနှမ်းပြလေးနဲ့တရံတူတယ်မခေါ်ပြတော့တဲ့အကြောင်းတွေဆိုတာတစ်ဖက်တည်းတီးတဲ့လက်ခုပ်တန်နဲ့တူတယ်ရှုံးခဲ့ပါတယ်ဒါပေမဲ့မမုန်းတတ်အောင်ကြပြဆန်မိပြီပဲကွယ်ကိုမဟုတ်ရင်လဲကိုချစ်တဲ့သူတွေပျော်နေမဲဆိုရင်အလင်းခ